မင်္ဂလာပါရှင်စတေမာလာဒုတိယဘက်အတွက်သိစရာကြည်စရာ RFA ဟီရိုင်နောင်ရုပ်သံအစီအစဉ်ကိုစပြီးထုတ်လင်းနေပါပြီ။ဒီတစ်ပတ်အစီအစဉ်မှာဘားတွေမှာတခြင်းဆိုရင်ကိုပိုင်တန်ဆွင်နေဖန်တီးနိုင်မှုစူးစမ်းနေသူတယောက်အကြောင်းအရင်ဆုံးထုတ်လင်းသွားပါမယ်။အဲ့ဒီနောက်မှာတော့မဲဆောက်ရောက်ညောင်လေးပင်စစ်ဘေးဒုက္ခသည်တွေကြောင့်ရှေ့တန်းမှာတိုက်ပွဲဝင်ရင်လက်တစ်ဖက်ဆုံးရှုံးခဲ့ရပေမဲ့ဘဝကိုအရှုံးမပေးသူတယောက်အကြောင်းတို့ကိုလည်းကြည့်ရှုကြမှာပါ။ဒီကြောင့်နဲ့တူဗမာပြည်သူလွတ်မြောက်ရေးတပ်တော်ရဲ့တော်ရင်စီတင်နန်းနဲ့တီအန်လီတင်းထားတဲ့ကြောင်မဲမြို့အခြေအနေတွေကိုထုတ်လင်းမှုရှိပါတယ်။အဲ့ဒီနောက်မှာတော့ရခိုင်တိုက်ပွဲကြားကမြေစာပင်ဖြစ်နေရတဲ့ Ranger တွေအကြောင်းနဲ့ Ranger အရေးပေါ်အမေရိကန်နိုင်ငံသားဌာနတာဝန်ရှိသူတဦးနဲ့တွေ့ဆုံမေးမြန်းချက်တွေကိုလည်းကြည့်ရှုကြမှာပါရှင်။စာဝင်နေရေးအတွက်ဘားတွေမှာတခြင်းတွေစုံနေပေမဲ့အမှုပညာကိုစိတ်တိုင်းကျဖန်တီးပြီးကိုပိုင်တခြင်းတွေထုတ်နိုင်အောင်စူးစမ်းနေတဲ့ကိုကျော်ဦးအကြောင်းကျွန်မတင်ပြထားပါတယ်ရှင်ခီတာတလက်ကမ်းပြီးကျိုးတွေညှိရင်တန်းစင်တွေရှာဖွေနေသူကတော့ကိုကျော်ကြီးပါသူဟာမိသားစု၃ယောက်နဲ့အတူရန်ကုန်တိုင်းလှိုင်မြို့နယ်ကတန်လန်းမှာ Underground Music သမားတယောက်အနေနဲ့ရပ်တည်နေသူပါဒါကိုရှစ်တန်းကျောင်းသားဘွား1995ခုနှစ်ကတည်းကသင်ယူလေ့လာခဲ့ပြီးတက္ကသိုလ်ဒုတိယနှစ်မှာကျောင်းဆက်မတက်တော့ပဲဂီတလောကထဲသူ့ဘဝကိုနှိမ့်ညွတ်ခဲ့တာလို့ကိုကျော်ကြီးကပြောပါတယ်ကျွန်တော်သက်16နှစ်လောက်မှာစပြီးတော့ဒီဂီတလောကထဲကိုကျွန်တော်ဂီတကိုစိတ်ဝင်စားခဲ့တာပေါ့နော်ကျွန်တော်ဘေးကတကယ်ချင်းအကိုတကယ်ချင်းတယောက်တီးတာကိုသဘောကျပြီးတော့ရှစ်တန်းနှစ်လောက်ကနေစပြီးတော့ကျွန်တော်သင်ယူခဲ့တာပေါ့ဒုတိယနှစ်ရောက်တဲ့ဒီကျွန်တော်တက်ခဲ့တယ်ဒုတိယနေ့ရောက်တော့ကျွန်တော်တကယ်ရင်းနေနဲ့စုစည်းပြီးတော့ကျွန်တော်တို့ဒီ Amplet Band လေးတွေပါစတီးနေရပြီပေါ့ဒီတော့ကျွန်တော်ဒီចောင်းဘက်ကိုចောင်းစာကျွန်တော်လုံးဝစိတ်ဝင်စားတော့အဲ့အချိန်မှာចောင်းဆက်မတက်တော့ဘူးကျွန်တော်ဒီဂီတဘက်ကိုပဲကျွန်တော်ခြေစုံပြစ်ပြီးကျွန်တော်ဝင်ရောက်ပြီးကျွန်တော်လှုပ်တာပဲကိုဗစ်ကြောင့်လူစုလူဝေးနဲ့လှုပ်ရတဲ့ဖျော်ဖြေပွဲတွေရန်နာထားခဲ့ရတာကြောင့်ပျော်ပွဲရှင်ပွဲရှိမှဖျော်ဖြေရတဲ့စက်တပင်ဂီတအဖွဲ့တွေပြိုလဲကုန်ကြတာဒီနေ့ထိပါပဲဒါကြောင့်ဂီတအနုပညာရှင်တွေအဆိုတော်တွေဟာစားတော့ဆိုင်တွေဘားတွေမှာသီဆိုဖြောပြေးတာများလာပါတယ်။ကိုဗစ်ကာလနောက်ပိုင်းမှာကျွန်တော် underground music သမားတွေအတွက်ကတော့ပွဲတွေတီးရဖို့အားချို့ state ပွဲတွေအားချို့သောမင်္ဂလာဆောင်ပွဲတွေ state show ပွဲတွေတီးရဖို့အတွက်အခွင့်အလမ်းရှာပါလာပါဘားလေးတွေဖွင့်လာတဲ့အတွက်ကြောင့်ကျွန်တော် underground music band လေးတွေအများကြီးခွင့်လန်းရတယ်ပေါ့နော်သူတို့ရှိထားတာလေ့ကျင့်လို့လည်းဖြစ်တယ်လို့ပေါ့နော်ဒီကနေလည်းအများကြီးတက်သွားနိုင်ဖို့ခွင့်လန်းနေရှိပါတယ်ကျွန်တော်တို့မှလည်းဒီဘားလေးရှိရတဲ့ကြောင့်လားကျွန်တော်တို့လည်းလောဆယ်ရက်တည်နေလို့ရတာပေါ့ဘားတွေမှာတခြင်းတွေစုံနေတဲ့ဘဝကိုပျော်ရွှင်နေတာတော့မဟုတ်ဘူးလို့ကိုကျော်ကြီးကပြောပါတယ်နေတရူကအထွေတွေအခက်ခဲအချက်တဲတွေကြားကမျိုးပြလူထုအတွက်နိုင်လိုက်မှာဘားတွေစားတော့ဆိုင်တွေနဲ့စင်တင်တီဂီတာဖျော်ဖြေတဲ့ဆိုင်တွေဟာစိတ်ထွက်ပေါက်ဖြစ်လာခဲ့ပါတယ်။အခုချိန်မှာ music ရှိလို့ရှင်တော့ပို့ပြီးစင်ပြတာပေါ့နော်။စင်ပြရတော့ဒါလူတွေရဲ့စိတ်ထွက်ပေါက်ပေါ့။မရှိရရဆိုလဲဒါအတူအနဲ့ဒီတော့လာတော့လာကြရပေါ့။ဒါကျော်ကျော်လဲဂီတကိုနားထောင်နေတဲ့အတွက်ကြောင့် amplet လေးထည့်ပေးပါပေါ့။အဲ့လိုမျိုးလေးရောရှိတယ်ပေါ့။ wah cha chek လေးရောရှိတယ်။ဘားဆိုင် amplet တွေကနေနာမည်ကျော်အဆိုတော်တွေပေါ်ထွက်ခဲ့တာရှိသလိုကိုကျော်ကြီးကလည်းတစ်ချိန်မှာကိုပိုင်တခြင်းတွေထုံနိုင်တဲ့အထိစူးစမ်းသွားဖို့ကသူ့အဖြစ်ချင်းဆုံးစံနာတွေထဲကတစ်ခုဖြစ်တယ်လို့ပြောပါတယ်ရှင်။ရေချက်ကတော့ရှိတယ်ကျွန်တော်တို့ဟိုပါတခြင်းလေးတွေလုပ်မယ်။ဒါလုပ်ဖို့အတွက်လည်းကျွန်တော်တို့ကဒီဘားတွေမှာလည်းတီးရခြင်းအကြောင်းကြီးကလည်းဒါပဲ။ RFA Here and Now အစီအစဉ်ကိုကြည့်ရှုနေရတာပါ။ပဲခူးတိုင်းညောင်လေးပင်မြို့နယ်ကတိုက်ပွဲတွေကြောင့်ဒေသခံတချို့ထိုင်းမြန်မာနယ်စပ်မင်းဆောင်မြို့မှာရွှေ့ပြောင်းခုန်လုံနေကြရပါတယ်။အလုတ်ကိုင်းမရှိပဲအလူရှင်တွေအကူအညီကိုပဲမှီခိုနေရတာကြောင့်စားတောက်နေထိုင်ရေးခက်ခဲနေတဲ့အကြောင်းမဝေမာတော်တင်ပြထားပါတယ်ရှင်။ဇွန်လဆန်းပိုင်းလောက်ကပဲခူးတိုင်းညောင်လေးပင်မြို့နယ်တောဝီစံပြခြေရွာအပါဝင်အနီးတဝိုက်ရွာတွေမှာစကောင်စီတက်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေတိုက်ပွဲပြင်းထန်ခဲ့ပါတယ်စကောင်စီတက်တွေဟာရွာတွေကိုစစ်ကြောင်းထိုးဝင်ရောက်ခဲ့တယ်လို့ PDF တွေရွာတွေမှာစခန်းချနေတယ်လို့ယူဆပြီးတော့လက်နက်ကြီးတွေဒရုန်းတွေနဲ့ဘုံးကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်စကောင်စီတက်တွေဒီလိုတိုက်ခိုက်လို့နှစ်ဖက်တိုက်ပွဲတွေဖြစ်ခဲ့ပြီးတော့ရွာသားတွေလည်းဘေးလွတ်ရာကိုထွက်ပြေးခဲ့ကြရပါတယ်
Yang Lebih Mune, Dowie Samja Jiwagani, Mesang Yugo, Trapji Kulonide, Atangaze Joye, Uteng Uga, Yama Taipo Richang, Nilumiaro Gulu, Yopiabare. What a low Yama Venirao. Yama Niani, your Matumari Nigumon Marisido, I will be Lada. Lewado Yama Veguri, Toka Kamina Wise. Mandi Jabari Jazz or Nilumia ain't in a pessy. Amyazuga, Mesang Myo Ma, Shui Piang Lok Dari, Epshin, Ni Cha Re, Sui Myo Re Si Go, Dwa Yao Kulong Cha Ba Re. Di Niya Ma, Thang Lung Myo Mye Ban Shin, Kwen Ju Chen Ne, Myo Ma, Shui Piang Lok Da Ma, Ayao Tong Se Cho Da, Ni Thang Kwen Si Ba Re. Dabi Me Lo, Tato Yao La Du Re, Si Lo, Aku So Yin, Dei Sa Nga Lung Ma, Lu U Ye, Chao Se Cho, Ati, Si Ni Ba Re. Dai Bwai Re, Bien Thang Ge Re, Do Wee Sam Jia Ji Yua Ha, Na Thang Sa Le Gu Ne, Da Khaong Zin, Ya, Lu U Ye, Tong Naong Cho, Ni Thang Ne Yua Ba. Yuada Rui Ha, Leya Lung Ngang Gu Da, Adi Ka Lo Cha Ba Re. Dai Bwai Re, Cha Ga Ne, Thwa Ji Ke Ya Re, Atan Na Sa Nga Ne, Ayue, Mat Tin Tin Ma, Pyo Pya Ra Ga. Video Re, Da Miru Ye, Shibha Na Re Ma Re. Dai Mo Wee Ho. Shiro, Video Re, Shiro, Ma Duru Ne, Alu Mo, Pya Ja. Da Na Na Le, Pya Da, Alu Mo, Da U Ne, Lu Bi, Alu Mo, Bong Jai Da Re Ba. อ๋อลูกที่ใครได้เลยสิเนี่ยเอาตรงอ๋อลูกที่ใครกันแต่ไม่รู้เลยทับยี่อะไรเสบียงชาวลาดูเรื่องก็ไม่ทราบมีบอกว่าลูกเชนวีเนี่ยพ่อเอซีเรื่องก็อาชีพการสาต้ากงวีมาจากคณะลูดันเปียบาร์เลยได้จากสาต้ายี่ก็คณะจะเซ็นเปียบาร์เลยยี่สิมาร์ลูกเชนวีก็เป็นมีคนในลูมิยาราจังลูกลูกพูดลูกอันนี้จ้าบาร์เลย ตัวก็เราไปบอกว่าต่อเลี้ยงแค่เดี๋ยวเราเสบียงเดียวกันเดี๋ยวก็กุญญีนี่แหละเอาไว้ยาวปีจีเตะจังตีทางดูอุญญีนี่ก็เปล่าเลยตัวที่มาก็เสบียงชาวนาเรื่องดูเนี่ยที่มาเลสิเราไปไหนเนี่ยฮะเนี่ยก็ไม่มีอาวุธเช่นนี้เลยจำบุเราดีเลยเว้ยแม่แม่เนี่ยเราเจ้าหนูเตะเราดีสาสุรามิวเจ้าหนูดีจ้าบูจ้าไหมตัวเราไม่เอาตัวที่ใครจะเอาดับเบิลเอาเราเตะเราบีโลเซนดับเบิลเราก็เปิดตัวเบียงเอาลูกสุดเราไม่รู้มาตัวเรียบปุ่มมันเ
ောင်းကင်းတွေတောင်ရလုပ်ငန်းဝင်တွေထဲမှာမြန်မာပြည်တခြားဒေသကစပေးဒုက္ခသည်တွေခိုလုံနေကြပါတယ်။သူတို့တွေဟာစားတောက်နေထိုင်ရေးအခက်အခဲမျိုးစုံနဲ့ရင်ဆိုင်နေရပါတယ်ရှင်။ဆရာနာရှင်ကိုတော်လှန်ဖို့အတွက် PDF ရဲဘော်အဖြစ်ရှေ့တန်းမှာတိုက်ပွဲဝင်ရင်းကနေမိုင်းမတော်စပောက်ကွဲမှုနဲ့ဘယ်ဘက်လက်တစ်ဖက်ဆုံးရှုံးလိုက်ရတဲ့ကိုပါဘူးဟာဘဝကိုအရှုံးမပေးပဲမြမယူရမုတ်တွေရောင်းချနေပြီးမဲဆောက်မြို့မှာရပ်တည်နေပါတယ်။ကိုပါဘူးကြောင့်ကိုရဲစီသူကတင်းမြထားပါတယ်ရှင်။ထိုင်းမြန်မာနေဆက်မဲဆောက်မြို့မှာမြမယူရမုတ်တွေကိုရောင်းချရင်းနာမည်တစ်လုံးရနေသူကတော့အသက်38နှစ်ရှိပြီဖြစ်တဲ့ကိုပါဘူးလို့ခေါ်တဲ့ကိုတရားဖြစ်ပါတယ်။သူဟာ PDF ရဲဘော်တယောက်ဖြစ်ခဲ့ပြီးကင်းပြည်နယ်တဲကရှေ့တန်းတနီယာမှာမိုင်းမတော်တဆဖြစ်ခဲ့လို့ဘဲဘက်လက်တစ်ဖက်ဆုံးရှုံးခဲ့ရတာပါမိုင်းထိပြီးတဲ့နောက်မဲဆောက်မြို့ပေါ်မှာတနေ့နှီးပါနေထိုင်ရင်ရေရှည်မှာစားဝတ်နေရေးဖြစ်ရှိနိုင်မှုသူ့တပည့်ရဲဘော်6ယောက်တို့နဲ့အတူအုံတို့တာကူပြင်ငချိတ်ပြင်ဒူးရင်ပြင်ဒူးရင်ငချိတ်ပြင်ချီစ်အာလူစနွဲမကင်ချီစ်ငပြောစနွဲမကင်မုံလာဥလီစနွဲမကင်စတဲ့မုတ်တွေကိုအရသာကောင်းကောင်းနဲ့တီထွင်ပြီးတော့လုံရောက်နေသူပါအဲ့ဒီမုတ်တွေစတင်လုံရောက်ချိန်ကလေးကမဲဆောက်မြို့ပေါ်မှာရှိတဲ့မြမအတိုင်းဝိုင်းတွေရဲ့အားပေးမှုတွေကြောင်းနာမည်ရလာခဲ့တာလို့ကုပါဘူးကဆိုပါတယ်။ဟိုဒီလိုလုပ်ငန်းလုပ်မယ်ဆိုရင်အရင်ကြီးအများကြီးလိုတယ်။အဲ့တော့ကျွန်တော်တို့တခါလေးကြောက်လဲအဲ့လိုချီးငါးပြီးတော့လှုပ်လိုက်အဲ့လိုမျိုးဟိုတခါလေးအိမ်ကပေးတဲ့ဟာလဲဟိုကြာလာတော့ကွာအေးဒီမြမဝေစည်းနေရလဲလုံလုံကြီးချီးနေပုံဖြစ်တယ်။အခုအဲ့တော့ဒီမှာလဲအဲ့အတူနေတဲ့ကလေးတွေကလဲအိမ်ကပြန်တောင်းတုံးအဲ့လိုမျိုးဖြစ်ရတဲ့ခါကျတော့နောက်ပိုင်းကျတော့စားဝတ်နေရေးလေးအဆင်ပြေအောင်တခုတော့ငါတို့စုပြီးလုပ်ကြမယ်။ကွာအစားသမားဆိုတော့အဲဒါလေးဆန်းလုပ်ပြီးစားကြည့်မယ်စားကြည့်အိုကေတယ်ရန်ကုန်မြို့ဇာတိဖြစ်ပြီး2021ခုနှစ်ဖေဖော်ဝါရီလမှာစစ်တပ်ကအာဏာသိမ်းတာကိုမကျေနပ်လို့လမ်းပေါ်ထွက်ဆန္ဒပြခဲ့ရင်းကနေစစ်အာဏာရှင်ကိုလက်နက်ကင်တော်လှန်ဖို့ဆုံးဖြတ်ခဲ့သူဖြစ်ပါတယ်ကျွန်တော်ကတော့ဟိုစိုးကြီးကဒီလက်နက်ကင်လမ်းစဉ်ကိုကျွန်တော်ရွေးချယ်လိုက်တဲ့အချိန်မှာကျွန်တော်ကအဲ90%ကနေလို့ကတည်မယ်တည်အသက်ရှင်ဖို့မလွယ်ဘူးပေါ့အဲကျန်တဲ့ဟိုဒီကြံကောင်းထားမှပြီးတန်းပါဆန်ပါအတွေ့အကြုံရလဲရှိနေတယ်ခုခုပေါ့ဟိုအသက်ဘာမှမဖြစ်ပဲလေအဲလိုအသက်ရှင်ဟိုအကျန်အိမ်ထားရရှိမှာအဲ2022ခုနှစ်9လပိုင်းအချိန်လောက်ကကင်းပြည်နယ်ရှီတန်းတနီယာမှာမိုင်းမတော်တဆဖြစ်ရင်ဘဲဘဲလက်ထပ်ဖက်ဆုံးရှုံးခဲ့ရတာပါသူ့လိုပဲဒေါ်လန်ရေးမှာကိုလက်အင်ကာတခုခုဆုံးရှုံးခဲ့သူတွေစိတ်သက်မကြပဲဘဝကိုဆက်လက်ရှင်သန်နိုင်မဲ့နည်းလမ်းတွေရှာကြံသင့်တယ်လို့သူကတိုက်တွန်းပါတယ်ဟိုစိတ်သက်ကြနေတဲ့ရဲဘော်တွေလည်းအဲလိုပေါ့ကျွန်တော်ကိုကြည့်ပြီးတော့အာဟိုကျွန်တော်ဆိုဘာကောင်းမှမဟုတ်ဘူးလीတလားဘာကောင်းမှဘာမှမတတ်ပဲနဲ့ထားလောက်တာဆိုမှအဲ့တော့
အလိုမျိုးသူတို့လုံးချင်တဲ့ဟာတွေပါရှိရင်အဲ့လိုမျိုးပေါ်တိုင်နေလို့ရတယ်ဆိုနေလို့ရတယ်သူတို့ဘာဝနာပါလဲဟိုနောက်ဆုံးအဲကွန်ပျူတာဂရဖစ်တော့အဲ့လိုပေါ့တချို့တို့လည်းကို6တောက်ပြည့်နေပြန်လက်တွေပါတုံးရသေးတယ်ဆိုရင်ဘာတုံးရကွန်ပျူတာပိုင်းတုံးရမလားအနောက်ဆုံးကကျွန်တော်အသိတွေတဲ့မှာအဲ့လိုပေါ့ဒီဝီချက်ပေါ်ကိုနေပြီးတော့ဟင်းချက်ရောင်းနေလို့ရှိတယ်အဲဒါမဲ့သူကနေပြီးကနေ recommend ပေးတယ်ပေါ့တမအဲ comment ပေးတယ်အဲအဲ့လိုဘာလို့ဘာလဲအဲအဲ့တော့အဲ့လိုမျိုးလူတွေကလည်းကျွန်တော်ရဲ့စိတ်ကွန်အားပဲအခုဆိုရင်ကိုပါပူရဲ့မှုတွေဟာထိုင်းနိုင်ငံတဲကချင်းမိုင်ဘန်ကောက်စတဲ့မြို့တွေအထိပို့နိုင်ပြီဖြစ်တယ်လို့နောက်ပိုင်းထိုင်းလူမျိုးတွေကပါအရသာကောင်းတယ်ဆိုပြီးအော်ဒါမှားတာတွေပို့တိုးလို့ရနေပြီလို့လည်းပြောပါတယ်ကိုပါပူကတော့သူ့ကိုနမူနာကြည့်ပြီးစိတ်တက်ကြနေတဲ့ရဲဘော်တွေကိုစိတ်ခွန်အားတွေရစေချင်တယ်လို့ဆိုပါတယ်ဆရာနာရှင်ကိုတော်လိုင်းရင်လက်တစ်ဖက်ဆုံးရှုံးခံလိုက်ရပြီမဲ့မုတ်လို့ရင်းကနေရလာတဲ့အချိုးမြတ်တွေတဲကတော်လန်ရေးအတွက်ထောက်ပံ့ပေးနေတယ်လို့ကိုပါဘူးကဆိုပါတယ်တော်လန်ရေးကြီးပြီးဆုံးတော့မဲ့လမ်းစာမြင်နေရပြီဖြစ်လို့ကိုပါဘူးရဲ့ရင်ထဲကဆေယနာရှင်အမြင့်ပြတ်ရေးဆိုတဲ့ဆန္ဒတွေအကောင့်ထဲပေါ်လာပြီးမို့ဝမ်းသာနေသလိုတော်လန်ရေးအမြန်ပြီးဆုံးဖို့ကိုလည်းသူ့အနေနဲ့လက်ရှိထောက်ပံ့ကူညီမှုတွေလှုပ်ဆောင်ပေးနေစေဖြစ်ပါလိမ့်ခင်ဗျာစစ်တပ်အာဏာသိမ်းပြီးနှစ်လအကြာမှာဖွဲ့စည်းလိုက်တဲ့ဗမာပြည်သူလူမျိုးရေးတပ်တော် PPLA ကဆေယနာရှင်စန့်ကျင်တော်လှန်ရေးအတွက်အရေးကြီးတဲ့အင်အားစုတစ်ခုဖြစ်ပေါ်ထွက်လာနေပါတယ်။ကရင်ပြည်နယ်တောတွင်းတနေရက PPLA ရဲ့စစ်တပ်နှန်းကြောင်းမှာတွားရောက်ရိုက်ကူးခဲ့တဲ့ဒရိုက်တာသတင်းဆောင်မကိုကိုရဲခေါင်မြင့်မောင်တင်ပြထားပါတယ်ရှင်။မြန်မာနိုင်ငံအရှေ့ပိုင်းကရင်ပြည်နယ်တနေရကထူထပ်တဲ့ဝေယုံတော်ကြီးတစ်ခုတွင်မှတရှိတဲ့ဗမာပြည်သူလူမျိုးရေးတပ်တော် PPLA ရဲ့စစ်တပ်နှန်းကြောင်းမှာအသက်20ကျော်ဝန်းကျင်ရှိကြတဲ့တပ်သားစစ်လူငယ်100လောက်ဟာပြင်းထန်တဲ့စစ်တပ်နှန်းတွေတက်ရောက်နေကြတာဖြစ်ပါတယ်ဒီမှာစစ်တပ်နှန်းတက်ရောက်နေတဲ့သူတွေဟာအရင်ကစဖို့မှုလုပ်ခဲ့တဲ့သူတွေသတင်းသမားတွေအဆိုတော် rapper တွေနဲ့ကဗျာဆရာတွေအပါအဝင်မြန်မာနိုင်ငံကလူရန်စားအလွှာအသီးသီးကလူငယ်တွေပါဝင်နေပါတယ်သူတို့အားလုံးဟာမြန်မာနိုင်ငံမှာအာဏာသိမ်းထားတဲ့စစ်တပ်ကိုဖျောက်ချနိုင်မှုဆိုရယ်ဘုံကြီးမှန်းချက်နဲ့တော်လှန်ရေးလှုပ်ရှားမှုတွေမှာပါဝင်လာကြတာပါဒီ BPLA ရဲ့အခြေခံစစ်တင်နန်းတွေဟာပြင်းထန်ပြီးအလွန်တင်းကျပ်တဲ့စီမင်းစည်းကမ်းတွေနဲ့တင်ကြတဲ့အတွက်လူသိများပါတယ် BPLA ရဲ့၃လကြာစစ်တင်နန်းတွေဟာတင်နန်းသားတွေကိုရုပ်ပိုင်းရကောစိတ်ပိုင်းရပါအဆုံးစွန်အထိကြိုးမန်းအားထုတ်ဖို့တောင်းအားပေးပြီးတင်ကြနေတာဖြစ်ပါတယ်ဒီတင်နန်းကြောင်းကိုရောက်ရောက်ချင်းတင်နန်းသားတွေရဲ့မိုဘိုင်းဖုန်းနဲ့အခြားကိုယ်ပိုင်ပစ္စည်းအလုံးကိုသိမ်းယူလိုက်ပြီးတင်နန်းပြီးဆုံးချိန်မှာပြန်လည်ပေးရပါတယ်။တင်နန်းသားတွေဟာနေ့တိုင်းမနက်၄နာရီကနေည၉နာရီထိပုံမှန်တင်နန်းတွေတက်ရောက်ကြရပြီးတင်းငွေတရက်ပဲနားရပေးပါတယ်။အခုပူပြင်းလာတဲ့နေရောင်အောက်မှာလက်ကျင်ကန်းဆင်းနေကြတဲ့တပ်သားတွေဟာချွေးတွေရွှဲရွှဲဆိုနေပြီးသူတို့ကိုယ်ပေါ်မှာပြင်းထန်တဲ့စစ်ရေးလက်ကျင့်မှုတွေကနေရလာတဲ့ဒဏ်ရာအနယ်ရွတ်တွေလည်းရှိနေပါတယ်။ကျမတို့ကလည်းတိုင်းသားတွေကိုချစ်ပါတယ်။မနက်ခင်းလက်ကျင်ကန်းနေပြီးဆုံးတဲ့အချိန်မှာတော့ BPLA တပ်သားတွေဟာနိုင်ငံရေးသင်ခန်းစာတွေကိုလေ့လာကြရပါတယ်။အဲရေဘော်တယောက်ရဲ့လုံနိုင်ကြမ်းပေါ်မှာမူတည်ပြီးတော့အမိန်ပေး BPLA ကောင်းဆောင်မောင်ဆောင်ခကအဖွဲ့ရဲ့ဖွဲ့စည်းပုံတီထောင်ခဲ့တဲ့ညီမန်းချက်အတန်နိုင်ထန်နေနဲ့ကြားမှတန်းတူညီများမှုလိုအကြောင်းအရာတွေကိုဟောပြောတင်ကြားပေးပါတယ်။လက်ရှိချိန်မှာ BPLA ဟာတော်လှန်ရေးတိုက်ပွဲတွေမှာလူငယ်လူရွယ်တွေရဲ့စွန့်လွတ်အနစ်နာခံမှုတွေနဲ့အောင်မွေးရနေတယ်လို့ BPLA အဖွဲ့ကကိုထက်ဝေလင်းကပြောပါတယ်။ကျွန်တော်တို့လူငယ်တွေအနေနဲ့ဒီစစ်ပညာကိုအချိန်တိုအတွင်းလအပိုင်းအခြားအတွင်းမှာလည်းစနစ်တကျလေ့လာသင်ယူပြီးတော့မှအခုလိုမျိုးတိုက်ပွဲအောင်ပွဲတွေရရှိခဲ့တာဖြစ်တယ်။ဒီတိုက်ပွဲအောင်ပွဲတွေရဲ့နောက်ွယ်မှာလည်းကျွန်တော်တို့ပေးဆက်ထားရတဲ့ပေးဆက်မှုတွေအများကြီးရှိပါတယ်။ဆိုတော့ကျွန်တော်ပြောချင်တာကဒီလူငယ်တွေရဲ့စွန့်လွတ်မှုအနစ်နာခံမှုပေးဆက်ထားတဲ့ပေးဆက်မှုတွေအားလုံးကကျွန်တော်တို့ကြောက်စရာကောင်းလောက်အောင်ကိုမြင်တွေ့ရတယ်။အဲဒီကြောက်စရာကောင်းလောက်အောင်ကိုဟိုအားကောင်းတယ်ဆိုတာကိုကျွန်တော်ကပြောချင်တာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့တမိုင်းကြောင်းကိုပြန်ကြည့်မယ်ဆိုရင်1948ခုနှစ်လွတ်လပ်ရေးရပြီးနောက်ပိုင်းစစ်အုပ်ချုပ်ရေးအောက်မှာနှစ်ပေါင်းများစွာနေခဲ့ရတာဖြစ်ပါတယ်။နောက်ဆုံး2021ခုနှစ်မှာစစ်တပ်ကအာဏာသိမ်းလိုက်တဲ့နောက်တိတ်မကြလိုက်တဲ့ဒေါ်အောင်ဆန်းစုကြည်ခေါင်းဆောင်နဲ့အရက်သားဆိုရအုပ်ချုပ်ရေးရပ်တန့်သွားပါတယ်။အာဏာသိမ်းပြီးနှစ်လအကြာ2021ခုနှစ်ဧပြီလမှာဗမာလူများစုတွေကိုကိုယ်စားပြုတဲ့ BPLA ကိုဖွဲ့စည်းတည်ထောင်ခဲ့တာဖြစ်ပါတယ်။အဲဒီနောက် BPLA ဟာအာဏာရှင်စန့်ကျင်တော်လှန်ရေးလှုပ်ရှားမှုမှာထင်ရှားတဲ့အင်အားစုတစ်ခုဖြစ်လာပါတယ် BPLA တပ်ဖွဲ့တွေဟာပြီးခဲ့တဲ့နှစ်အောက်တိုဘာလကမြောက်ပိုင်းမဟာမိတ်ဖွဲ့တွေရဲ့1029စစ်စင်ရင်မှာအရေးကြီးတဲ့အခမ်းအနားကနေပါဝင်တိုက်ခိုက်ခဲ့ပြီးအခြားတိုင်းရင်းသားအဖွဲ့တွေနဲ့လည်းအတူလက်တွဲပြီးစစ်ကောင်စီတပ်တွေကိုတိုက်ခိုက်နေပါတယ်2021ခုနှစ်နောက်ပိုင်းစစ်မြေပြင်မှာကြာဆုံးသွားတဲ့ BPLA တပ်သား20ကျော်ရှိသွားပြီလို့ဆိုပါတယ်
မြန်မာလူမှုကြမ်းမှာအာနာရှင်စနစ်တော်လှန်ရေးတိုက်ပွဲကိုပြည်ပြတ်တဲ့အထိတိုက်သွားမယ်ဆိုတဲ့အသိတရားရှိနေတယ်လို့ထိုင်းအခြေစိုက်မြန်မာရေးလေလာသုံးသပ်သူဒေးဗစ်စကော့မက်သစ်စင်ကပြောပါတယ်။ I do think that there's a widespread recognition that we have to keep going because ဒီလူလူမှုကြမ်းမှာဒီတော်လှန်ရေးကိုဆက်လုပ်ရမယ်ဆိုတဲ့အသိကြဲကြဲပြန့်ပြန့်ရှိနေတယ်လို့ကျွန်တော်ထင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီစစ်တပ်ကိုရာသပံဖြုတ်ချနိုင်မှာ အရင်ကနေမတူတဲ့တည်ငြိမ်မှုနဲ့လွတ်လပ်မှုတွေကိုအနာဂတ်မှာရနိုင်မှာဖြစ်ပါလေ။အရင်ကရရှိခဲ့တဲ့လွတ်လပ်မှုတည်ငြိမ်မှုတွေဟာစစ်တပ်ကပေးသလောက်ပဲရမယ်ဆိုတဲ့အကန့်အသတ်ကအမြဲတမ်းရှိနေခဲ့ပါလေ။တိုင်းဒေသခံအဖွဲ့တွေ PDF တွေ CDN ဝန်ထမ်းတွေနဲ့အရက်သားပြည်သူတွေအားလုံးအနာဂတ်မှာရကျင်တဲ့လွတ်လပ်မှုကလက်ရှိစစ်တပ်ရဲ့လွှမ်းမိုးမှုမရှိတဲ့လွတ်လပ်မှုမျိုးဖြစ်ပါလေ။ စစ်အာဏာရှင်ကိုတော်လှန်တိုက်ခိုက်ဖို့သခိုင်းတိုင်းကနေလာရောက်ခဲ့တဲ့တပ်သားတွေမင်္ဂလာတူကတော့ BBLA ရဲ့စစ်တင်တန်းတွေဟာထင်ထားရတဲ့အများကြီးခက်ခဲနေပေမဲ့နောက်နာမရဘူးလို့ပြောပြခဲ့ပါတယ်ခင်ဗျာ။ကျွန်တော်တို့ဒီတင်တန်းတက်တက်ခံမှာတော့ထင်ထားရတဲ့ပုံပြီးတော့ခက်ခဲတယ်ပင်လယ်ပင်လယ်ခဲ့တယ်ပေါ့နော်ပုံပြီးတော့ထင်ထားရတဲ့ပုံပြီးတော့ပင်လယ်ပင်လယ်ခက်ခဲတယ်ပြီးတော့စိတ်သက်တွေလည်းကြားခဲ့ရခါရရှိတယ် အဲ့လိုပြန်ပြီးတော့စိတ်ကြကြရခါရရှိတယ်အဲ့လိုပြန်ပြီးတော့စိတ်ကြကြရခါရမှာကိုဘာကြောင့်လာခဲ့လဲကိုဘာရည်ရွယ်ချက်ကြောင့်မလို့ဒီတဲ့ကိုရောက်ခဲ့လဲဆိုတာနဲ့ပြန်ပြီးတော့အားတင်းတယ်ပေါ့နော်ကိုလိုမျိုးပဲတခြားတွေ့တဲ့စူးစမ်းတဲ့အဲ့လိုမျိုးစိတ်နဲ့ပဲအားတင်းငယ်နောက်သားရဲ့လို့ချစ်ချင်းမမရရခဲ့ရလို့မရှိခဲ့ပါဘူး။ဒီဥပဒေကြောင့်ပြည်စည်းသွားတဲ့အနာဂတ်တွေ သမားတို့ကလေးတွေဘာမသိညာမသိပါဝါပါဝါတို့ရောတော့ပြောလို့သမားတို့ကလေးတွေမှာသေခံပေးရမှာပြိုကွဲသွားတဲ့အမိသားစုတွေရုံးငန်နေရတဲ့ဘဝတွေအကြောင်း RC ကပြည့်စုံတော့ပြောပြသွားဖို့ရှိပါတယ်။အခုစစ်မှုထမ်းဇလံများတို့ဒီပေးထားပြီး RC ရဲ့ Facebook, YouTube, Spotify နဲ့ Apple Podcast တွေမှာပတ်စင်နိုင်နားဆင်နိုင်ပါတယ်။ကိုတွေ့ဖြစ်ရတွေကိုရင်ခွင့်ခြင်းနဲ့ဆိုရင်လဲစင်ကနယ်နဲ့ဗိုက်ဘာနံပါတ်ဖြစ်တဲ့0923925411တစ်ချက်ကို ယုံကြည်စိတ်ချစွာနဲ့ဆက်သွင်းနိုင်ပါလေ။စစ်မှုထမ်းဇလံများပေါ့ကတ်မှာဒီနိုင်ငံလူလူရဲ့နေစဉ်ဘဝအဖုံဖုံကိုခင်ဟတ်စေမှာပါခင်ဗျာ။RFA ကဆက်လက်ထုတ်လင်းနေပါတယ်။တန်မျိုးသားလူမျိုးရေးတက်မတော်တီအန်လီတင်ပိုက်ထားတဲ့အကြောင်းမဲမျိုးမှာအုတ်ချုပ်ရေးရန်ရတချို့ပြန်လည်စတင်နေပြီးနေရပြန်တဲ့မျိုးကန်တချို့လည်းရှိနေပါတယ်။လက်ရှိအကြောင်းမဲမျိုးအခြေအနေကိုမထပ်တပ်အင်ရအောင်တင
ပိုင်းအတွင်းတမ်းမြူတော်လွတ်မြောက်ရေးတမတော် TNLA သိမ်းပိုက်ခဲ့တဲ့ကြောင်းမဲမြို့မှာမြို့ကန်တချို့နေရပြန်နေကြပေမဲ့မြို့အတွင်းပိုင်းမှာတော့6ကန်နေပါတယ်တိုက်ပွဲကြောင့်ထွက်ပြေးနေကြတဲ့မြို့ကန်တွေပြန်မလာသေးတာကြောင့်အရင်လိုအယောင်းဝယ်မကောင်းသေးဘူးလို့ဈေးအောင်ချနေတဲ့မှန်ရင်းတွေကပြောပါတယ်ဈေးကတော့စီပါတယ်5ရက်ရှိပြီရောင်းတော့လည်းရောင်းရပါတယ်ခါတိုင်းတော့မရောင်းရအောင်ပေါ့ဩကျောင်းမဲကလူကအကုန်မရောင်းသေးတော့တိတ်မရောင်းရအောင်လို့ပေါ့ဇက်ကွက်တွေကတော့လူတွေရှိတယ်မြို့တွေကတော့လူတွေမရှိသေးဘူးပေါ့စိုင်ကြီးတွေကတော့မဖွင့်သေးဘူးကျောင်းမဲမြို့ကိုဇွန်လ25ရက်နေ့မှာ TNLA နဲ့မဟာမိတ်တပ်ဖွဲ့တွေစတင်တိုက်ခိုက်ခဲ့ပြီးအော်လာ9ရက်နေ့မှာတမျိုးလုံးကိုတိမ့်ပိုက်ခဲ့တာပါတိုက်ပွဲအတွင်းအရက်သားတွေအပါအဝင်နှစ်ဖက်တပ်ဖွဲ့ဝင်တွေလည်းတိုက်ဆုံမှုများခဲ့ပါတယ်တိုက်ပွဲကြောင့်တိုက်ဆုံတဲ့သူတွေကိုလိုက်လံတကြိုပေးခဲ့ရတဲ့ကျောင်းမဲအခြေဆိုင်နန်ကုန်းရှမ်ပရာဟိတအဖွဲ့ဥက္ကဋ္ဌဆိုင်ကူကသူတို့တကြိုပေးခဲ့ရတဲ့ရုပ်အလောင်း200ကျော်ရှိခဲ့တယ်လို့ RFA ကပြောပါတယ်ကျွန်တော်တို့ဒီကျောင်းမဲမျိုးမှာ26 28နဲ့စပြီးတော့တည်ရတာပေါ့နော်ဒီ dead body ဆိုရင်ကျွန်တော်တို့ဒီတလာနဲ့ဆက်နေရကြတာပေါ့နော်ဒီတိုက်ပွဲအကြောင်းမျိုးထဲမှာ25ရက်နေစပြီးတော့ဒီ9ရက်ရှိရမြောက်မှာတော့ကျွန်တော်တို့အားလုံးပေါ့တော့နေရာနဲ့19ရောက်ောက်ခဲ့တော့ကျွန်တော်ကတော့ကြိုးကြောက်ရတယ်ဟုတ်ကဲ့ပါမြို့ကန်တွေရဲ့ပြောပြချက်အရတည်ဆုံခဲ့တဲ့ရုပ်အလောင်း400ကျော်အထိရှိခဲ့ပြီးအဲ့ဒီထဲမှာအရသားတွေအပြင်စစ်ကောင်စီတပ်သားတွေနဲ့တော်လှန်ရေးတပ်ဖွဲ့ဝင်တွေပါပါဝင်နေပါတယ်လက်တလုံးမှာလည်းစစ်ကောင်စီဘက်ကလေချောင်းနဲ့မကြခဏဘုံကျဲနေတာကြောင့်ဒေသခံတွေအားလုံးနေရပြန်ဖို့ခက်ခဲနေကြပါတယ်။ဩဂုတ်လ28ရက်နေ့နဲ့29ရက်နေ့ကလည်းအထက်ကနှစ်စာတင်ချောင်းနဲ့ကြောင်မဲမြို့မှာရဲစခန်းနေရာတွေကိုစစ်ကောင်စီတပ်ကလေချောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့မြို့ကန်တွေကပြောပါတယ်။ဒီတိုက်ခိုက်မှုကြောင့်မြို့ထဲရောက်နေတဲ့ဒေသခံတချို့မြို့ကိုထပ်မံစွန့်ခွာသွားကြသလိုနေရပြန်လို့တဲ့ဒေသခံတွေလည်းနေရမပြန်ရဲကြသေးဘူးလို့စစ်ဘေးဒုက္ခသည်တယောက်က RFA ကိုပြောပါရယ်
จังเมย์อภัยจารอเปียโนเมย์บอนอ่ะคุณนี่ร้องนั่นสักคนยังนี่เนี่ยสักตนาอีจ๋อป้าง่ายอย่างในตรงลงเจ้าได้รู้จ้าได้ใช่ไอ้เช่นมาเปียยาวหลาจาระบอนอ่ะไอ้เช่นมาดีอาภัยกันเลยเปียโนเมย์เราได้ใช่หัวอภัยเลยเปียยาวหลาเราดีอาลูกยาเลยมาเปียเยจาระอู้ใช่จังเมย์มีมาดีอาสิงยีအခြားဌာနဆိုင်ရာတွေနဲ့စေယုံစည်းကမ်းတွေတော့မလဲပတ်နိုင်သေးပါဘူးလက်ရှိမြို့တွေမှာလျှက်စင်မီနဲ့ဖုန်းလိုင်းတွေပြင်မရသေးတာကြောင့်ဘဏ်လုပ်ငန်းအပါအဝင်စီးပွားရေးနဲ့ဆိုင်တဲ့လုပ်ငန်းတွေမလဲပတ်နိုင်သေးတဲ့အတွက်မြို့ပုံမှန်လဲပတ်နိုင်မှုအချိန်ယူအောင်မှဖြစ်တယ်လို့မြို့ကန်တွေကပြောကြပါတယ်ရှင် RFA ဟိရိုင်နောက်စီစဉ်ကိုကြည့်ရှုနေရတာပါ2019ခုနှစ်ကမြန်မာစစ်တပ်ရဲ့နယ်မြေရှင်းလင်းတဲ့စစ်စင်ရေးတွင်ရခိုင်ပြည်နယ်ကနေဘင်္ဂလားဒေ့ရှ်ကိုထွက်ပြေးတဲ့ရွင်ဂျာတွေတန်းနေချီရှိနေပါတယ်။2021စစ်အာဏာသိမ်းပြီးနောက်ပိုင်းနိုင်ငံတော်မတည်ငြိမ်မှုတွေကိုမြန်မာပြည်သူတွေခါးစည်းခံနေရသလိုရခိုင်ပြည်နယ်မှာလည်းရွင်ဂျာတွေကုကယ်ရမဲ့ဖြစ်နေပါတယ်။ဒီအကြောင်းမတ်တီရီမင်းစင်ပြောပြထားပါတယ်ရှင်။ရခိုင်ပြည်နယ်ကနေရိုဟင်ဂျာတွေဘင်္ဂလားဒေ့ရှ်ကိုထွက်ပြေးရတာဩဂုတ်25မှာ9နှစ်ပြည့်ပါပြီ။ရိုဟင်ဂျာတွေအပေါ်လူမျိုးတုံးတပ်ဖြတ်မှုတွေကျူးလွန်ခဲ့တဲ့မြန်မာစစ်ကောင်ဆောင်တွေကတော့ပြစ်ဒဏ်ကနေကင်းလွတ်နေသေးပါ။ဒီလူတွေကိုအပြစ်မပေးနိုင်ရင်အလားတူရက်ဆက်ကြမ်းကြုတ်တဲ့ရာဇဝတ်မှုတွေဆက်ဖြစ်နေရုံနဲ့လို့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်ဒီယာ IIMM အကြီးအကဲကဩဂုတ်လ22ရက်နေ့ကပြောပါရယ်။2021စစ်တပ်အာဏာသိမ်းတာကိုတနိုင်ငံလုံးကပြန်ပြီးတော်လှန်ချိန်မှာတော့တချိန်ကသူတို့အကြမ်းဖက်တပ်ဖြတ်ခဲ့တဲ့ရိုဟင်ဂျာတွေကိုစစ်ကောင်စီကလက်ကင်ဒုတ်အဖြစ်ပြန်အသုံးချလာပါတယ်။ဘူတိရောင်မောင်သောစစ်တွေနဲ့ကြောက်ဖြူမျိုးနယ်တွေကထောင်ထဲချီတဲ့ရိုဟင်ဂျာတွေကို2024မတ်လကစလို့အတင်းအဓမ္မစစ်တပ်နဲ့တိုက်ခိုင်းခဲ့ပါတယ်။ပြီးတော့အာရခတက်တော် AA ရဲ့ထိုးစစ်ကိုခုခံဖို့တိုက်ပွဲတွေစီဆင်လွတ်ခဲ့ပါတယ်။တစ်ဖက်မှာလည်းစစ်မှုရန်ဥပဒေဟာရိုဟင်ဂျာတွေနဲ့မသက်ဆိုင်ပါဘူး။ရိုဟင်ဂျာတွေကိုစစ်မှုထမ်းဖို့ခေါ်တာမရှိဘူးလို့စစ်ကောင်စီကအကြမ်းကြီးညင်းဆိုပါရယ်။ဒါပေမဲ့ရသေးတောင်နဲ့ဘူတီတောင်စခန်းသိမ်းတိုက်ပွဲတွေမှာလက်နက်ကင်ရိုဟင်ဂျာရုပ်အလောင်းတွေဖမ်းဆီးရမိသူတွေရှိတဲ့အကြောင်းမတ်လ18နဲ့မေလ18ရက်နေ့တွေမှာဓာတ်ပုံဗီဒီယိုတွေနဲ့အတူ AA ကထုတ်ပြန်ခဲ့ပါရယ်။ရခိုင်မှာရိုဟင်ဂျာအများစုနေထိုင်တဲ့မောင်နှောနဲ့ဘူတီတောင်မျိုးနှမျိုးရှိပါရယ်။ဘူတီတောင်ကိုတော့ AA ကသိမ်းပိုက်ထားပြီးပါပြီ။မောင်နှောမှာဩဂုတ်လ4ရက်ကစလို့ AA နဲ့စစ်ကောင်စီတို့တိုက်ပွဲတွေကြောင့်ရိုဟင်ဂျာတောင်းနဲ့ချီထွက်ပြေးနေရပါရယ်။မျိုးပေါ်မှာလည်းရိုဟင်ဂျာထောင်ထဲချီပိတ်မိနေသေးပါရိုဟင်ဂျာ2000လောက်ကိုလှဖိုးခေါင်စခန်းနဲ့အေးအေးထိန်းချုပ်ထားတဲ့ကျေးရွာတွေမှာနေရာချပေးထားပေမဲ့သူတို့အတွက်စေဝါနဲ့စားနပ်ရိက္ခာတွေအရေးပေါ်လိုအပ်နေပါတယ်လက်ရှိမှာရိုဟင်ဂျာ3000ကျော်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုရောက်သွားပြီး1500လောက်ကတော့ထွက်ပြေးဖို့အတွက်နတ်မြစ်ကမ်းမှာစောင့်ဆိုင်းနေကြသေးပါဩဂုတ်လ5ရက်ကနတ်မြစ်ကမ်းမှာစောင့်နေချင်းလက်နက်ကြီးတွေ drone အနေနဲ့ပုံကျဲခဲ့တာကြောင့်ရိုဟင်ဂျာယာနဲ့ချီတေဆုံးခဲ့ပါတယ်ဒါဟာ AA ကပြစ်တာလို့ရိုဟင်ဂျာတွေကဆိုပေမဲ့ AA ကတော့သူတို့လက်ချက်မဟုတ်ဘူးလို့ညင်းဆိုထားပါတယ်။ဒဏ်ရာရသူအများပြားကိုနယ်စည်းမထဆောင်များအဖွဲ့ MSF ကကုသပေးခဲ့ပါတယ်။အဲ့ဒီထဲမှာ40ရာခိုင်နှုန်းကအမျိုးသမီးနဲ့ကလေးတွေပါ။ဒါလောက်ပြင်းထန်တဲ့ဒဏ်ရာတွေကိုဒီနှစ်ထဲမှာပထမဆုံးမြင်ရတာလို့လည်း MSF ကဆိုပါတယ်။ဩဂုတ်လ6ရက်ကရိုဟင်ဂျာ29ဦးဆက်လီနဲ့ထွက်ပြေးချိန်လက်မြစ်ထဲမှာလေမောက်ပြီးတော့10ဦးထပ်မံတေဆုံးခဲ့ပါတယ်။အလားတူဩဂုတ်လ18ရက်နေ့မှာဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးတဲ့ရိုဟင်ဂျာအယောက်40တဲက36ယောက်နေနစ်ပြီးတော့တည်ဆုံးခဲ့ပြန်ပါတယ်။အမျိုးသမီးတစ်ယောက်နဲ့ကလေးတစ်ယောက်အပါအဝင်4ယောက်သာအသက်ရှင်ကျန်ခဲ့တာပါ။မောင်နှောကရိုဟင်ဂျာတွေကိုရခိုင်စစ်သားတွေကထွက်သွားခိုင်းတယ်လို့အသက်ရှင်ကျန်ခဲ့သူတစ်ယောက်က RFA ကိုပြောပါတယ်။ဘူတိရောင်မောင်နှောဒေသမှာအကူအညီပေးနေတဲ့ကုလသမဂ္ဂအပါအဝင်နိုင်ငံတကာကူညီရေးအဖွဲ့တွေကလုံခြုံရေးဆိုးရွားလာတဲ့အတွက်2024 February 17ရက်ကစလို့ဘေးလွယာကိုရွှေ့ပြောင်းသွားကြပါပြီ။ဘင်္ဂလားဒေ့ရှ်ကော့ဘ်ဇာဘဇာဒုက္ခသည်စခန်းအကြီးကဲကတော့ပြီးခဲ့တဲ့သတင်းပတ်တွေအတွင်းလူ 9,000 ကျော်လောက်ထပ်ရောက်လာတယ်လို့ဆိုပါတယ်။အခုတော့ကော့ဘ်ဇာဘဇာဒုက္ခသည်စခန်းတွေမှာရိုဟင်ဂျာတပ်တန်းလောက်ရှိနေပါတယ်။အများစုက2019ကစစ်တပ်ကဖြိုခွင်းလို့ပြေးလာသူတွေလို့ AFP သတင်းကဆိုပါတယ်။ရောက်နေတဲ့ဒုက္ခသည်တပ်တန်းကျော်ကိုဆက်ထောက်ပံ့မယ်လို့မကြသေးခင်ကဖွဲ့လိုက်တဲ့ဘင်္ဂလားဒေ့ရှ်ဂျာပြတ်အစိုးရကကြေညာထားပါတယ်။ဒါပေမဲ့နောက်ထပ်ရိုဟင်ဂျာတွေကိုတော့ထပ်လက်မခံနိုင်တော့ဘူးလို့ပြောထားပါတယ်။တခြားနိုင်ငံတွေကလည်းလက်ခံပေးကြဖို့နဲ့ရိုဟင်ဂျာတွေကိုတိုက်ခိုက်တာတွေရပ်အောင်တကဘာလုံးကဖိအားပေးကြဖို့လည်းတောင်းဆိုလိုက်ပါတယ်။ရိုဟင်ဂျာတွေတရားမျှတမှုရဖို့မျှော်လင့်ချက်မရှိတော့ဘူးလို့ထင်ရပေမဲ့တရားမျှတမှုရဖို့နောက်ွယ်ကကြိုးပမ်းအားထုတ်နေရလို့နိုင်ငံတကာရာဇဝတ်မှုတရားစီရင်ရေးဆိုင်ရာအမေရိကန်အထူးတပ်မတ်ကြီးကဩဂုတ်27ရက်က RFA နဲ့တီးတက်မေးမြန်းရမှာပြောပါတယ်။ရခိုင်ကရိုဟင်ဂျာတွေအပါအဝင်လူတောင်းနဲ့ချီထွက်ပြေးရတာဟာစစ်ကောင်စီနဲ့အေအေမှာတာဝန်ရှိတယ်လို့ကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးကဩဂုတ်လ23ရက်ကပြောဆိုလိုက်ပါတယ်ရှင်။လူမျိုးတုံးတပ်ဖြတ်မှုခံခဲ့ရတဲ့ရိုဟင်ဂျာတွေအတွက်တရားမျှတမှုရဖို့ကြိုးပမ်းနေတာတွေဘာရလက်မှထွက်မလာသေးပါဘူး။အမေရိကန်နိုင်ငံသားဌာနတာဝန်ရှိသူတဦးကတော့
ကဘာ ရရက်က တရားရုံးတွေမှာ ဆက်ကြိုးပမ်းနေကြတယ်လို့ ပြောပါတယ် အမေရိကန်နိုင်ငံသားရေးဌာနရဲ့ နိုင်ငံတကာ ရာစုမှုတရားစီရင်ဆိုင်ရာ အထူးသံမကြီး ဘတ်ဘန်ရှက်ကို RFA ဝိုင်းတော်သား ကိုရဲကောင်မြင့်မောင်က Washington DC မြို့တော်က နိုင်ငံသားရေးဌာနမှာ တွားရောက်တွေ့ဆုံမေးမြန်းထားပါတယ်ရှင် So Ambassador, this man marked the 7-year anniversary of Myanmar military ကမ္ဘာတာမတ်ကြီးခမရအခုလာမှာတားနဲ့ချီတဲ့ရိုဟင်ဂျာတွေရခိုင်ပြည်နယ်ကနေထွက်ပြေးခဲ့ရတဲ့မြန်မာစစ်တပ်ရဲ့ရှင်းလင်းရေးစစ်ဆင်ရေးတွေလုပ်ခဲ့တာခုနှစ်နှစ်ပြည့်ခဲ့ပြီဖြစ်ပါတယ်ခုချိန်မှာမြန်မာနိုင်ငံကလူ့အခွင့်အရေးစီရင်ရေးပို့ဆိုးလာပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံဒုက္ခသည်ဆန်းကရိုဟင်ဂျာတွေအိမ်ပြန်နိုင်မှုအတွက်လည်းလှမ်းဝေးနေပါသေးတယ
ျက်နှာကျေးဇူးတင်ပါတယ်။လူရင်းကြားတွေအတွက်တရားမျှတမှုရဖို့မျှော်လင့်ချက်မရှိဘူးလို့ထင်ရပေမဲ့တရားမျှတမှုရဖို့နောက်ွယ်ကဘလောက်ထိကြိုးပမ်းအားထုတ်ခဲ့ကြသလဲဆိုတာကိုပြောပြချင်ပါတယ်။အခုအချိန်မှာရိုဟင်ဂျာတွေနဲ့ပတ်သက်ပြီးတရားရုံးတော်တော်များများမှဆွဲဆိုထားတဲ့အမှုတော်တော်များများရှိနေပါတယ်။ဒီအမှုတွေကရိုဟင်ဂျာတွေကိုအနည်းဖြစ်စေတဲ့လုပ်ရက်အမျိုးမျိုးကို Genocide Convention ပါဝင်နိုင်ငံတကာဥပဒေတွေအောက်မှာဆွဲဆိုထားတာဖြစ်ပါတယ် Universal Jurisdiction သဘောအရကမ္ဘာဘယ်နိုင်ငံမှမဆိုအမှုဖွင့်ပြီးတရားဆွဲဆိုခွင့်ရှိပါတယ်အခုချိန်ထိတော့ဘယ်တရားရုံးကမှမိန့်ချတာစီရင်ချက်ချတာတွေမရှိသေးပေမဲ့ကမ္ဘာရဲ့ရက်ကတရားရုံးတွေမှာအလုပ်ဆက်လုပ်နေကြတယ်လို့ပြောချင်ပါတယ် Trust that work is being done in various courts around the world.So we recently see မကြာခင်ပဲအပြည်ပြည်ဆိုင်ရာယာဇဝတ်မှုတရားရုံး ICC ကနေပြီးတော့ရုရှားသမ္မတဗလာဒီမီယာပူတင်ကိုနိုင်ငံတကာအဆင့်ဖမ်းဝရမ်းထုတ်လိုက်တာတွေ့ရပါတယ်။မြန်မာနိုင်ငံမှာဆိုးဝါးပြင်းထန်တဲ့လူခွင့်ရေးချိုးဖောက်မှုတွေတပ်ဖြတ်မှုတွေဆက်ဖြစ်နေပြီးမဲ့လည်းမြန်မာစစ်ကောင်းဆောင်ကိုအရေးယူဆောင်ရွက်ဖို့အလားတူမြန်ဆန်တဲ့ဆောင်ရွက်မှုမျိုးမတွေ့ရသေးပါဘူး။ရိုဟင်ဂျာအရေးနဲ့မြန်မာနိုင်ငံအကြက်တဲအတွက်အခြားကမ္ဘာအရေးကိစ္စတွေလိုပဲထိရောက်တဲ့စူးစိုက်ဆောင်ရွက်မှုတွေရှိလာဖို့I know that the prosecutor is working hard on this case. ဟုတ်ပါတယ်။ဒီအမှုအတွက်တရားရေးအရာရှိတွေကတော်တော်လေးစူးစမ်းနေကြတယ်လို့သိထားပါတယ်။မြန်မာနိုင်ငံနဲ့မတူတဲ့အခြေအနေတစ်ခုကယူကရိန်းမှာကဆီယာဇဝင်းမှုနဲ့တခြားတပ်ဖြတ်မှုတွေဖြစ်တဲ့နေရာတွေကိုတရားရေးအရာရှိတွေကိုယ်တိုင်တွားရောက်လို့ရနေပါတယ်။သူတို့ကယူကရိန်းမှာအခြေစိုက်စခန်းတစ်ခုဖွင့်ထားပြီးတော့စုံစမ်းစစ်ဆေးသူတွေကိုအခင်းဖြစ်တဲ့နေရာတွေကိုချက်ချင်းဆေးလွတ်ပြီးစုံစမ်းစစ်ဆေးနိုင်ပါတယ်။မြန်မာနိုင်ငံကဒေသတွေကို ICC နဲ့တခြားစုံစမ်းစစ်ဆေးသူတွေမတွားရောက်နိုင်သေးပါဘူး။ဒါကြောင့်သူတို့ကမြန်မာနိုင်ငံရဲ့နေဆက်ဒေသတွေမှာအခြေစိုက်ပြီးအလုပ်လုပ်နေရပါတယ်။ဒါကြောင့်တရားမျှတမှုရဖို့ဆောင်ရွက်မှုတွေဆက်သွားနေပါတယ်။တိတ်မကြခင်မှာလည်း ICC ရဲ့ဆောင်ရွက်ချက်တွေကိုတွေ့ရဖို့ရှိတယ်လို့ထင်ပါတယ်။There are also interests and maybe even concerns. ဒါမဲ့ American သမ္မတရွေးကောက်ပွဲပြီးမှာအစိုးရအပြောင်းလဲဖြစ်လာရင် American အစိုးရရဲ့ Rohingya တွေပေါ်အားပေးထောက်ခံမှုနဲ့လူသားချင်းစာနာမှုအကူအညီတွေပေးအပ်မှုပေါ်မှာထိခိုက်လာမှာကိုစိုးရိမ်ပူပန်မှုတွေရှိနေပါတယ်။ဒါနဲ့ပတ်သက်လို့ကဘာများပြောနိုင်ပါလဲ? Aspirations of the Myanmar people, all ethnic and religious groups.ကျမပြောနေတာကတော့ရိုဟင်ဂျာတွေနဲ့လူမျိုးဘာသာမရွေးမြန်မာပြည်သူအလုံးရဲ့ညှို့မှန်းချက်တွေကိုအားပေးထောက်ခံမှုကအမေရိကန်နိုင်ငံရဲ့အဓိကပါတီနှစ်ခုလုံးရဲ့ထောက်ခံမှုဖြစ်ပါတယ်။မြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်ဖို့နဲ့တပ်ဖြတ်မှုတွေကြုံခဲ့ရတဲ့ရိုဟင်ဂျာတွေကိုစားတရားမျှတမှုရဖို့ဆောင်ရွက်နေသူတွေကိုအားပေးကူညီဖို့ဆိုတဲ့အမေရိကန်နိုင်ငံရဲ့မူဝါဒကို Republican နဲ့ Democrat ပါတီနှစ်ခုလုံးကသဘောတူထားတာဖြစ်ပါတယ်။နောက်ပြီးမြို့သားညီညွတ်ရေးအစိုးရ NUG ကိုလည်းအမေရိကန်အားလုံးပါဝင်ပြီးလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့အုပ်စုအားလုံးကိုစုစည်းပြီးရှစ်ဆက်သွားဖို့ဥဆောင်ဥရွက်ပြုနိုင်မယ်ဆိုတဲ့မျှော်မှန်းချက်နဲ့အားပေးထောက်ခံမှုရှိနေပါတယ်။ဒီတစ်ပတ်အတွက် RFA ဟီးရိုင်နောက်စီစဉ်ကိုတော့ဒီမှာပဲရနာပါစေ။ဒီစီစဉ်ကိုအပတ်စဉ်တလင်းကုန်နေနေ့လေ3နိုင်ခွဲကနေ4နိုင်အထိထိုင်းကုန်ဆက်သွယ်ရေးဂျိုဒုကနေဖမ်းယူကြည့်ရှုနိုင်သလို RFA YouTube နဲ့ Facebook စာမျက်နှာတွေမှာလည်းတစ်ချိန်တည်းတစ်ပြိုင်တည်းထုတ်လင်းနေပါတယ်။RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်မြန်မာပြည်သူပြည်သားတွေအားလုံးဘေးရန်ခတ်သိမ်းကင်းဝေးကြပါစေရှင်